ハレルヤ、ハレルヤ、ハレルヤ。ビアネミノマ、ソトゥフビレ、ヤケナマダイムチバゼ。アノフロセントゥヤラ、ネマダマ。ワンダバネ、チロロアロ、ミタスアロ、ババビオ、トワポヤ。ソトゥビレ、シアインナバネ、ディトゥディナアロ。ကိုသူပဲကျေးဇူးတင်ပါတယ်လို့ကြံကြမှာပါနဲ့ကျွန်တော်ကမှာသွားတယ်ကြံကြမှာပါနဲ့ပြလာခွင့်ရတဲ့အတွက်အာကျွန်တော်ဆူတောင်းတာကိုနားကြောင်းနေခင်ဗျာအာသူပဲကျေးဇူးတင်တဲ့ဆူတောင်းခြင်းအတွက်အားလုံးကိုသူကျေးဇူးတင်ပါတယ်လို့ကျွန်တော်အာပြောပြချင်ပါတယ်ကျွန်တော်မရှိတဲ့ချိန်မှာအာအဝေးရနေကြရတယ်နာရေးအာရှိတော်ညာလဲဘုရားရဲ့တာသမီတွေကျွန်တော်ဖြစ်တဲ့အခါမှာကျွန်တော်တို့ရဲ့အသက်တာဟာတခင်ယေရှုနဲ့အသက်ရှင်တဲ့ခါမှာအပေါ်ထက်နဲ့အောက်ထက်ပဲဖြစ်တယ်ဟာလေလုယာ။ဒါကြောင့်အပေါ်ထက်ကိုတက်သွားတဲ့ကျွန်တော်တို့ခွားစီကိုကျွန်တော်တို့အချိန်တန်တဲ့ခါကျကျွန်တော်တို့လည်းအပေါ်ထက်ကိုတက်ကြမှာဖြစ်တယ်။ Praise the Lord ။ကျွန်တော်ဒီနေ့ဝင်ကားဖို့ရန် Normal Human တာမန်လူသားဆိုတဲ့ဂျပန်နဲ့အာကောင်းဆင်တဲ့ကျွန်တော်ဝင်ကားချင်ပါတယ်။ Normal Human တာမန်လူသားဂျပန်နဲ့ပတ်သက်ချင်ပါတယ်။မအသက်အခန်းကြီး၄အငယ်၈၈မာသဲခန်းကြီးလေးအငယ်၁၈ဂါလိလဲအိုင်မှာကြွတော်မူစဉ်ဘေတရုဟူ၍ခေါ်တော်သောရှေမုန်နှင့်အန်ဒရူးညီအကိုနှစ်ယောက်တို့သည်တန်ငါဖြည့်၍အိုင်တွင်ပိုက်ပွန်ဖြတ်ကြသည်ကိုမြင်တော်မူလျင်ထိုသူတို့အားငါနောက်သို့လိုက်ကြလော့တင်းတို့သည်လူကိုများသောတကားဖြစ်စေခြင်းကငါပြုမည်ဟုအမိန့်တော်ရှိလေတော်နောက်ကြမ်းပိုင်းမှာဖတ်ရအောင်လူကာအခန်းကြီးတစ်အငယ်30မှာကျွန်တော်ဖတ်ရအောင်လူကာအခန်းကြီးတစ်အငယ်30မှာကောင်းကင်တမန်ကလည်းမာရိကြောက်ရွံ့ခြင်းမရှိနဲ့တင်းသည်ဘုရားသခင်ရှေ့တော်၌မျက်နာရသည်တင်းသည်ပရိဒေဆွဲယူ၍သားယောက်ျားကိုခွားမြင်လိမ့်မည်ထိုသားကိုယေရှုအမည်ဖြင့်မေယာမီနောက်ကျမ်းတစ်ပုဒ်ကိုဖတ်ရအောင်ကောရိန္သုပထမဆောင်အခန်းကြီး15အငယ်20ကောရိန္သုပထမဆောင်အခန်းကြီး15အငယ်20လူအပေါင်းတို့သည်အာဒံအဖြစ်သေခြင်းသို့ရောက်ပြီးဤသူလူအပေါင်းတို့သည်ခရစ်တော်အဖြစ်သက်ရှင်ခြင်းသို့ရောက်ရကြလကံအကြသောလက်ကျမ်းပုဒ်ပေါ်မှာယေရီယေရမဖျားနေကောင်းချီးပေးပါစေဖျားသခင်ကျွန်တော်ကိုယ်ပဲလက်ဖျားကအမှုတော်ကိုလှုပ်ဆောင်တဲ့အခါမှာတာမန်လူသားပေါ်မှာပဲလှုပ်ဆောင်တာကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတာကျွန်တော်တို့ကြည့်တဲ့အခါမှာဘယ်သူကမှအခွင့်အရေးယူလို့မရအောင်ဘယ်သူကမှ credit ယူလို့မရအောင်ကျွန်တော်တို့ကိုယ်ပဲလက်ဖျားကတာမန်လူသားတွေပေါ်မှာပဲဘယ်ရွေးချယ်ပြီးတော့မှသူ့ရဲ့ကြီးမားသောအမှုကိုလှုပ်ဆောင်တာကိုကျွန်တော်ဒီနေရာမှာတွေ့ရဖြစ်တယ်။ကျွန်တော်ကြည့်တဲ့အခါမှာသခင်ယေရှုကသူ့ရဲ့နောက်လိုက်တွေကိုရွေးတဲ့အခါမှာမြမရွေးတယ်ဆိုတော့အလုတ်ငါရွေးတယ်လို့ဘယ်ဘွဲရတယ်ဘယ်မှာနေတယ်ဘာတတ်တယ်ဘာ background လဲဆိုတာမဟုတ်ဘဲနဲ့သူ့ရဲ့နိလနဲ့သူရှာဖွေရဖြစ်တယ်ဘုရားသခင်ကလူကိုရှာဖွေတဲ့အခါမှာသူ့ရဲ့တာမန်အင်မတန်မှတာမန်ဖြစ်တဲ့ခြောက်နာမျက်နှာကိုတွားပြီးတော့မှကျွန်တော်ဂျမ်းပတ်ထဲမှာဖတ်တဲ့အချိန်မှာပီတာနဲ့အန်ဒရူးကိုတာမန်လူကိုသွားပြီးဆွဲလို့ပြခဲ့တယ်ဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျွန်တော်နဲ့မိတ်ဆွေယုံကြည်သားသမီးတွေနဲ့ဖခင်တခင်ကကျွန်တော်တို့ရှိတဲ့နေရာမှာအားမငယ်ပဲနဲ့ဖခင်ရဲ့ရွေးချယ်ခြင်းကိုခံယူကြတယ်ဖြစ်တယ်။ကျွန်တော်တို့ကိုရွေးချယ်ထားတယ်ဖြစ်တယ်။အခုဒီယာဒီမှာအထူးသဖြင့်မေရီမာရီကိုကျွန်တော်တို့ကြည့်တဲ့ခါကျကြည့်တဲ့ခါကျတော့ကျွန်တော်ဖတ်ကြားတော့တဲ့အပိုက်ထဲမှာနိုင်တဲ့မေရီကိုဘုရားသခင်ကရွေးချယ်ပြီးတော့မှအဲ့ဒီချိန်မှာကျမ်းသက်တဲ့လူတွေဖာရိရှဲတွေကျမ်းစာကိုအင်မတန်မှအယုံညာဝလိုက်ညာနေတဲ့ကျမ်းသက်ပုဂ္ဂိုလ်တွေသူတို့မှန်လာပါပြီတော်လာပါပြီဖျားပြီးတဲ့ကျမ်းတဲ့ဘုလုံးပြီပါပြီလိုက်ညာနေပါတယ်ဆိုတဲ့လူကိုမရွေးချယ်ပဲနဲ့နှလုံးပြူစင်တဲ့မာရီကိုရွေးချယ်သွားပြီတဲ့ဟာလေလုယာအဲ့ဒီမာရီကိုရွေးချယ်တဲ့အဖြစ်ချင်းအဖြစ်ကျွန်တော်တို့ဒီနေ့ကမ္ဘာလူသားအလုံးကို
该点起我背来的天天修规划来的给他来弄呀他压了都也得不得到的把这个打我一老干部越起后面越弄后面谁都得看看大门路他现在天天修过规划来呀大门路他现在马里过对吧他都不用来骗的来上天天他压嘛阿哥你都你我西边呢哎呀明明的楼呢天嘛把老皮身的油大米哎呀呢没打压坏你的呢哎呀呢几千呢就能撩没撩几千啊我就哎呀哪年呢没水呢就能也能楼大年呢几年呢几年没水呢就能我能楼大的哪年呢四三年呢几年没水呢就能我能楼大的哪年呢就能楼没打压坏你的呀几年不过培养的天哈对对就能对就能大妈努力的楼了哈利路亚大妈努力的就能楼了哈利路亚就能楼啊本罗尼亚妈妈心里心里就能楼啊本罗贝克罗妈妈心里心里就能楼啊把路苗妈心里心里就能楼啊把我的亚亚妈亚亚就能楼啊本罗贝强大的么强大的就能楼啊细大么细大的么塞门的不过培养的天哈大妈努力的努力的因为大妈鸡妈的母母比如你的所以叫做你的叫做别人要去的钱吗叫做可以写的项目培养的钱高面钱培养的钱也得够培养的钱也啊哦我呀你没得看来的够大妈路大天的叫做我嘛没路路上班的时候叫做你的得得干为干多把去买的叫做妈妈比我多没所以叫做培养叫做怎么样的多啊嘛你阿妹我加满钱多够吧哈利路亚大妹妹妈妈变了怎么样风啊 negative 的密码的地步路大说啊你也要杀你了吧所以就不回来回来来嘛哎呀呀呀就加满多啊变了嘛加满钱够吧就到要你加满什么叫有几点那前天晚上变了那他发表的时候妈妈比我要给孩子人那路一地吧那过沙比吧这个人说都也过沙都露下来了 represent 到了吧说比了吗他比表了哎那就说多了他妈妈的礼物小学学生要给三年的嘛哎妈那个一个礼物啊到家里我要给三年的礼物是不是那个女的脸没洗不少阿姑的阿妈的事情比如说叫阿姑父吧都干的都也干些的他比他的哎那叫阿姑那年都阿妈的阿妈都来了一摸出去面上比如说那年陪爸爸的来对比如说是当家比如说唱来看嘛叫阿妈妈比如跟你没有断的亚楼包毛的亚西兰的蓝苏路不要都陪他的干过来我多少嘞干过来嘛都都南美籍的阿里波罗姑娘带带钱嘛说你呢不要你呢看见了特别一般特别说我就对呀干也一点阿里钱嘛就到干我钱干我一般他们 strong 都都滴滴车上都怕嘞干了高嘞啊逼嘞逼嘞就到我公路脚逼就到尿嘞就到你心里到麻痹就白了嘞哎呀呢哎你顺便到这种给嘎嘎有记得嘎出来嘎是啊我没有给我来嘎 forward 来我不要出来我不要哎呀这种我太阴了这种给古龙但是呢我也要培养龙龙的龙他们要培养我这种干部多不一样这种你到那一种是有呗阿姨就是刚回来嘛，就感谢嘛，太累了。而且嘛，就说阿姨他发了东西呗，说的他嘛，嘎，门里面呢，爷爷呢，多啊多啊多啊，变成就说好佩服，六秒不一样的，哈利路亚。阿拉呢，多啊变成讲，看到你哟，变成立马嘎机的，想他知道变他的，立马啦，然后。为什么训练呢
အဲ့ဒီမှာလည်းကျွန်တော်တစ်ခါအဲ့ဒီလိုပဲကိုရောတရှိလို့ရင်တော့ဘုရားတူလုံလောက်တဲ့အင်ဂျယ်တွေကိုချပေးပါဆိုတော့သူတို့ဒီသုံးပေးပါဆိုတော့တစ်ခါပြန်လွတ်တယ်အဲကျွန်တော်ကားစရာအောင်စင်ပဲတော့လေကြာလေဟုတ်တယ်လို့သူကအဲ့ဒီအနေနဲ့ကျွန်တော်တို့သွားကြတယ်တနေရောက်တဲ့ခါကျတော့တတိယနေရာမှာကျတော့တောင်းခလည်းတက်ပြီးရွှွင့်နေတဲ့အပြည့်နဲ့ကားတွေလည်းကျွန်တော်ကတော့အောင်နေဆောက်ပါတယ်ကားတစ်စီးယုံနေယုံနေယုံနေတုံးကြတယ်ပြီပြီနောက်တစ်စီးပြန်ယုံနေတုံးတယ်ပြီပြီကျွန်တော်တို့အလဲရောက်တဲ့ခါကျတော့နှစ်ယောက်ထဲဆိုတော့သူများယုံနေနေရမှာကျွန်တော်တခါလဲဝက်ပါတယ်ရောကားကလုံးဝမသွားတော့နေလေနောက်ကျပြီးတော့မှရွှွင့်နဲ့လေးပြေပဲဝေးပြီအဲ့ဒါကားဆက်ထရရဲ့ဘုံကျွန်တော်လည်းဆင်းတယ်ကြောက်ကြောက်နေတော့ဘေးကနေကျွန်တော်တုံးကြည့်တယ်မရွေ့ဘူးအဲ့ဒါနဲ့ကျွန်တော်နောက်ကားစပီယာလဲလိုက်လာတယ်ကျွန်တော်နောက်ကနေတုံးကြတို့ရင်းနဲ့အလေကိုရောက်သွားတယ်အဲ့ဒါနဲ့ကျွန်တော်ကိုရောတရှင်းဝင်ရင်တော့ဘုရားနဲ့ပြောဒီအင်ဂျယ်တွေကိုကျွန်တော်ပေးပါကျွန်တော်ဒီကားကိုသွန်းမယ်ဆိုတော့ကျွန်တော်အိုင်ပိုင်နဲ့ကျွန်တော်ယုံကြည်ခြင်းကအင်ရှင်တော့လေအဲ့တော့သွန်းမယ်ပေါ့ဆိုတော့ကျွန်တော်ဒီလိုပဲခြင်တဲ့ကားယူနဲ့ခါနဲ့တက်တော့ကျွန်တော်ကိုမျိုးထိတ်မဆော့နေပါဆိုပြီးကျွန်တော်ပေါ်လိုက်ကားလည်းသွားတယ်ကျွန်တော်အော်ဒီပြီးတော့လမ်းရှောက်လမ်းရှောက်ပြီးတော့ပေါ်ရမှာကတော့တက်ပြီးတော့မှအရင်ကတည်းကရွှေနေမရှိတော့ဘူးစတားလိုက်သွားပြီးတော့မှကျန်းကျန်းပါပါတယ်ကလေးမျိုးကိုမနေ့ရှင်းနိုင်မှာရောက်တယ်ရှင်းနိုင်ခန်းမှာကျွန်တော်မေးစီရောက်သွားတယ်ဘုရားခင်နာမတိုင်းကိုကြည့်ပါစေဘုရားခင်ကကျွန်တော်တို့ကဘာပဲရှိရှိမရှိရှိကျွန်တော်တို့ကဘလို့လူပဲဖြစ်နေသူ့ကိုကိုးစားနေကိုးစားတယ်ကျွန်တော်နဲ့သူပါရှိနေတဲ့ဘုရားဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်တို့ကပေးထားတဲ့ authority ကျွန်တော်ပေးထားတဲ့ကောင်းကြီးပေးထားတဲ့အခွင့်အရေးကိုကျွန်တော်အသုံးပြုတဲ့အခါမှာဘုရားသခင်ရဲ့မျက်မှောက်ပေါ်ကျွန်တော်သိရတာဖြစ်တယ်အဲ့ဒါနဲ့အမေနဲ့တတိယလူနေနေတဲ့လုံးနေတဲ့သူကလည်းသူ့အနာဒီမိပြီးတော့မှအောက်ဆီဂျင်တွေဖြုတ်ပြီးတော့မှနေ့လည်းနေရင်းနေရင်းနဲ့ညကျတော့ဖောက်ပါလေရောညမှာတခါတခါကျအသက်မရှူဘဲနဲ့မိသွားပြီအသက်ထွက်လို့ဖြစ်နေကြမေးမေးမေးလှုပ်ပြီးတော့မှလိုရတဲ့စိတ်မှရှိတယ်ဆိုတော့အဲ့ဒါကြောင့်မို့လို့မိမှကြည့်နေတဲ့လူတွေကဘယ်ချိန်မှာအသက်ထွက်မှလဲဆိုတော့ကျွန်တော်ဆောက်နေတာဖြစ်တယ်အဲ့ဒါနဲ့ကျွန်တော်လည်းချိန်နေကြည့်တော့အချိန်နေပုံမှာလည်းကျွန်တော်လည်းဘယ်လိုလဲမသိဆိုပြီးတော့မှတော့ဖြစ်နေတယ်အဲ့ဒီကအဲ့ဒါနဲ့နောက်တည့်မှာတစ်ခါတနင်္လာနေ့မှာလည်းအဲ့လိုပဲအဲ့ညမှာဖြစ်တယ်ဆိုတော့တနင်္လာနေ့မှာသူ့ကိုအောက်ဆီဂျင်တွေထည့်တယ်အောက်ဆီဂျင်တွေထည့်ပြီးတော့မှသူ့ရဲ့အဲ့ဒီအသက်ရှင်ခြင်းပေါ်အခြေပြည့်ကြည့်တဲ့အခါမှာသူ့ရဲ့အောက်ဆီဂျင် level ကိုကြည့်တဲ့အခါမှာတော်တော်လေးကောင်းနေတယ်ဒါပေမဲ့ညရောက်လာတဲ့ခါကျရင်ပြန်ပြီးတော့ဖောက်တယ်အသက်မရှင်နိုင်ဘူးအာအနေလို့မကောင်းဘူးအဲ့လိုပုံစံနဲ့သူမကြီးမသားနဲ့ဖြစ်လိုက်အာအောင်ပြီးတော့မှရောင်ပြီးတော့မှပြောနေတယ်ဆိုတော့လူစားနေချင်းအခြေအနေကတော့မကောင်းတော့သူ့ရဲ့စုပ်ထမ်းပါကြီးရဲ့ပြည့်နေတာဖြစ်တယ်သူရဲ့နှလုံးကလည်းကြည့်တဲ့ခါကျရင်သူရဲ့ pacemaker တက်ထားတယ်ဒါပေမဲ့မြန်လုံးတဲ့ခါကျတော့အဆုတ်ထဲမှာရင်များနေသူ့ရဲ့နှလုံးကမြန်လာနေ120 130လို့ဖြစ်တဲ့ဆိုတာသူကမောပြီအသက်ရှူရလဲမောလာအဲ့လိုနဲ့ဖြစ်ပြီးတော့မှတင်းလာလေးမှလည်းညဆောင်တော့ခါခေါ်ရတယ်အဲ့လိုနဲ့အချိန်ကြီးကညဆောင်နေတော့ခါကြောက်ကြောက်နဲ့ဆောင်နေရတယ်အဲ့ဒါတနင်္လာနေ့ပြီးတယ်တနင်္လာနေ့လည်းကျတော့ကောင်းလိုက်မကောင်းလိုက်ဒါနဲ့လေအရလောက်မဆိုးအောင်အဲ့လိုနဲ့နေကြတယ်အဲ့ဒါနဲ့တနင်္လာနေ့ညကျတော့အာအဲ့တနင်္လာနေ့အဲ့ဒီညမှာအဲ့လိုပဲဆောင်းမုံသုံးခါလောက်ခေါ်ရတယ်အချင်းဒီမောင်းလို့ဆိုပြီးခေါ်ကျောင်းကခါပြီးစေးတာခါတော့မခိုးအဲ့လိုနဲ့အတက်ထွက်မလားဆိုဖြစ်ရတော့ပေါ့ဒါခါတိုင်းအမေမေးမေးပြန်လို့ရတယ်အဲ့လိုနဲ့သူ့ရဲ့နှလုံးကဟပ်ပြီးကိုကြည့်လဲခုံချင်ခုံလိုက်ရက်လိုက်မြင်နေခုံလိုက်ရတော့ပါလေပုံမှန်မဖြစ်ဘူးပြီးရင်သူရဲ့အဆုတ်ကလည်းမိနေတယ်အဲ့လိုနဲ့နေပြီးတော့မှကျွန်တော်တို့ထားလိုက်အိတ်လိုက်ထားလိုက်အနားမှာနေလိုက်တယ်အင်္ကာနေ့မနေ့9နာရီခုပန်းနေတော့မှ9မိနစ်လောက်လုံးမှာဘယ်လိုဖြစ်လဲဆိုတော့အမေကကျွန်တော်ဘေးမှာကရင်လေးမှာဒီလိုလေးဘေးကတော့အိတ်လည်းမပြူအနားရမှာပြီးပြီနေတော့မှအတန်ကြားတယ်ကျွန်တော်အဲ့ဒီအတန်ကဘယ်လိုလဲဆက်လို့ပဲတာလားဘုံအာလို့ဆိုပြမှာဆက်လို့လည်းမနေရဲကျွန်တော်ချင်းတော်မှာအဲ့ဒီဘူးဆိုတော့ဟိုပါလုံနဲ့ဆေးတွေလုတ်တဲ့ဆက်လို့ပဲ
因为咱们大家接的，啊，就那路了，都知道，啊，谁见到太阳那点对呀，比不上个，哈，别的嘛，啊，对不？哪哪输没样的，啊，那呢，就那，啊，没，就那，就那不吐，啊，那就那哪有多啊，别的嘛，记的，不就那记的，可能你我亲戚嘛好，啊，那后边就就那来接到的，就冲回来，有别的嘛，就那。阿弥陀佛，你罗一念多阿弥陀佛，但心罗为念罗哩，哩天来起的，但心罗为念罗哩，见到阿弥天嘛起的，都那罗我加嘛嘛是，就比方见到的，但心罗为念罗会考，但心罗为念罗哩，就见到的疏导，比方嘛，但每年六六年的起嘛，哎呀，见到是啥个来的？天耶稣啊，我当天天嘛嘛会没的，阿那见到哎，阿当的家哟，见到一看那古的古龙啊，搞完的，见到起的龙的阿古龙。接通拉到这种看啥嘞？啊你啊那嘞啊比嘞比要这种，这种也面难过，那看也学面难了这种面难，这种那个别来的亲嘛，都也不老了，屁股这种面的，啊这种阿妹耶，也欧妈妈讲，那对面了嘛，身边他们亲的多嘞，这种阿妹耶那能加妈妈是属于这种，属到哪嘞？这种阿妹侬不要嘞，我等你侬不要嘞，哈利路亚，啊你亲嘛，这种也，路上的呀，奶奶讲的那边嘞。路上见你的钱，你的钱嘛，见到阿弥陀见到表面表面，我阿弥陀表说了，哎钱嘛 ，100% 见到看到过，他天天修皮多嘞，哈利路亚，哎你钱嘛，他给你就，见到哎你嘛，不如说当我来说，身边他们见到过嘞，我阿弥耶那老加妈妈是，身边他们见到过嘞，我阿弥耶阿叔加妈妈是，身边他们见到过嘞，我阿弥耶对视的看到过阿老加妈妈是，身边他们见到过嘞，我阿弥耶谁的加妈妈是，哎你不会讲吗？哦来的树，哎你培养树高来的钱嘛？哦，属于叫老米，叫老米啊，哦来的，双双十三目标来的米啊，哎你钱嘛，阿米啊，阿米不骗人，不骗人，就叫老米来的钱嘛，阿米啊。那看耶稣啊，我他看米耶，阿米，把我收入来的，标榜吧，标榜米嘛那个，那看耶稣啊哩，阿不为啦，那是别的嘛，我的米。你也没打输呢，打的米的米的米的呢，一一丝丝离开我，你嘛六岁的，没爱心的，我多少没，所以交杯杯多少的，哈利路亚，哈利路亚，哈利路亚，哎呀，你那么大东西嘛，谁，他可以修的，啊，得钱的培养的呢，得结果，中队的他嘛，大马路边的叫我嘛，他可以修回来了，哈利路亚，哎，他可以修耶，不用不用钱的。Esta kan ada nak yang mana ni mana? Cenderung Esta ni kau kena, eh ni memang yang ni kau kena, eh hobi nak dapat tu yang, balau jalan. Sekarang baik macam jalan, thank you, terima kasih. Eh ni lupa, cenderung sudah beli aje ni, cenderung ambil all aje ni, eh ni sekarang baik macam begini. Balau dia orang kini Yesus, cenderung ni ni aje ni, cenderung ambil ni ni aje ni.我老听地下人来说了，啊那呢，别人来多少嘞？那天耶稣耶，你破困就来说的喏，你菩萨的那么你钱不，讲讲慢慢的，你会明白喏，讲慢钱明白喏，是了。那天耶稣啊，阿弥陀佛，都卡，高你别嘞，哈利路亚，哈利路亚。地下那你身边他们嘞，那天耶稣啊。身边他们的钱嘛，不过来都开的。身边他们现在狗屁的，但现在问题呢，能上钱不？见到没帮忙没都上来别的，哈利路亚。然后我说，哎，你输到那年嘛，图像我把对象来说了，得天爷秀呢，把你输到那一生的事了，完了嘞，得天爷秀过来了，哎，你跑到我到那边，哎，你身边他们现在狗出来 ，resurrection 跑到我，啊，都有病了吧？哎，你见到人没看过？都前面他们是给的，见到没看过嘞？前面他们是给的，哈利路亚。哎，你还会见到？会的，阿妹阿酷会见到嘞。哎呀，那个以前的见到，都都没他会会的，见到都不信的啦。所以讲见到嘞，我那差老板那人上那树招，见到都买了嘞茶啦，都买了嘞树招。耶稣亲我，阿妹阿嘞，那个耶稣耶稣的嘞，耶稣的嘞，所以讲嘛，他我。说实话，十家目标里面的骗你的，叫做阿弥呀，
ထိုင်ခြင်းနဲ့ဆိုကျွန်တော်ထိုင်ခိုင်းလိုက်တယ်ထိုင်ခိုင်းလိုက်တဲ့အချိန်မှာနိုင်ဝတ်တိတိသခင်ယေရှုနဲ့တူတွေ့တဲ့အချိန်မှာဖြစ်စဉ်တွေအားလုံးကိုထပ်ပြောတော့ကျွန်တော်ဒီဖုန်းထဲမှာတွေ့လိုက်တယ်ဟာလေလုယာစကားမပြောနိုင်နဲ့ကျွန်တော်မိခင်ကရှင်ပြန်ထပြောရှင်တကောနဲ့သခင်ယေရှုကိုယ်တိုင်ကကျွန်တော်ခန္ဓာကိုယ်အသုံးပြုပြီးတော့မှရှင်ပြန်ထပြောခြင်းတကောနဲ့လှုပ်ဆောင်ပြီးတော့မှရှင်ပြန်ထပြောကြမှာလာတဲ့ခါမှာဘုရားကကျွန်တော်နဲ့စကားပြောတယ်။ယနေ့ကစပြီးတော့မှရှင်ပြန်ထပြောခြင်းတကောအဖြစ်မမကျန်မမမမကျန်သူများကိုကြမ်းမှခြင်းတကောအဖြစ်ကြမ်းမှခြင်းကိုပေးပါကြမ်းမှခြင်းကိုတွေ့ရမယ်ဆိုတော့ကျွန်တော်ဂတိပေးတယ်ဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်မိခင်ကိုနိုင်ပင်နေကျွန်တော်သွားခါနေမှာဒီယမိခင်ကစိတ်တကြနေတယ်ငါကလူကိုဖြစ်နေပြီဒီလောကမှာနေလက်အလကားပဲဆိုပြီးတော့မှသူ့ကိုစဉ်းစားနေစဉ်းစားနေမမမကြမ်းဖြစ်ပြီဒါကြောင့်မလို့အလုပ်ပေးပါဆိုပြီးကျွန်တော်ဆူတောင်းချက်အလုပ်ကိုပေးဖို့ကျွန်တော်ပြောထားတာဖြစ်တယ်အဲ့ဒီသူကြမ်းပါတဲ့မနဲ့ပါပဲရှင်ပြန်ထပ်မရှင်းတဲ့ကိုအဖြစ်အနာရောဂါပျောက်ခြင်းချင်းပြီးတော့လွတ်မြောက်ခြင်းချီတော်ချင်းနဲ့လွတ်မြောက်ခြင်းကယ်တင်ခြင်းမြတ်သူများကယ်တင်ခြင်းရောက်ဖို့ရန်ဆင်းရဲသောသူများချမ်းသာဖို့ရန်ဆုတောင်းခြင်းစပါဆိုတာကျွန်တော်စကားပြောတဲ့ခါမှာကျွန်တော်ပြလာခံပြီးမှဘောဖခင်ကျွန်တော်တာဝန်ပေးထားတဲ့လှုပ်စီတဲ့၄မျိုးလောက်ကိုကျွန်တော်လှုပ်ပြီးပြီဆိုတော့ကျွန်တော်တော့ပြီးပါပြီဒီတစ်ခုလေးတော့ကျွန်တော်တို့လုပ်ပါစေဆိုပြီးကျွန်တော်စဉ်းစားပြီးအိတ်နဲ့ညပါခဲ့တယ်။ဘုရားမနဲ့မှာအဲ့ဒီဟာလောက်ပါမယ်ဆိုတာဖြစ်တဲ့ခါကျတော့ကျွန်တော်အမြန်ဆုံးစီစဉ်ပြီးတော့မှတို့ရဲ့ site တွေပါတယ်လုပ်ပေးပြီးတော့မှ Resurrection Prayer Center ဆိုပြီးကျွန်တော်တို့အိမ်မှာစတင်ခဲ့ပါပြီ။ဖုန်းခေါ်ပြီးပါနဲ့အနာရောဂါပျောက်ခြင်းဖို့လို့ရင်ခေါ်လို့ရပါတယ်။နိုင်ငံတကာနေပြီးတော့မှနောက်ပိုင်းမှာခေါ်ပြီးတော့မှကျွန်တော်ပြောတဲ့အဲ့ဒီလေးချက်ကိုလိုလားတဲ့လူတွေကခေါ်မဲဆိုတာကို profit ပြထားပါတယ်ကျွန်တော်တို့အဲ့ဒီဖွင့်တဲ့နေ့မှာတင်ပင်ပင်စုတောင်းတဲ့အခွင့်အရေးပြီးတော့မှသခင်ယေရှုကိုယ်တိုင်အဲ့ဒီအခါနဲ့မှာထိုင်နေပြီးတော့မှသူ့ရဲ့တကောကအပေါ်နေပြီးတော့မှဟိုမိခိုးပွေတကောလို့ကြပြီးတော့မှအဲ့ဒီအခါနဲ့မှာတွေ့နေရတယ်ဆိုတာကိုခံပြီးကြားရပါတယ်ဟာလေလုယာဒါကြောင့်အဲ့ဒီဟာလေးကိုလည်းအများကြီးဆိုတော့ကြောင့်လှုပ်ဆောင်နိုင်ခဲ့တယ်အဲ့အဲ့ဒီအပြင်ကိုကျွန်တော်တို့ပြန်မဲ့ညမှာကျွန်တော်မျိုးသမီးနယ်ကြီးရဲ့ခေလက်ကင်ဆာရှိတယ်ဆိုတာကြားရတယ်။ဒါမဲ့ကျွန်တော်မျိုးသမီးငိုနေပါလားဆိုပြီးကျွန်တော်စဉ်းစား။ "तू ကဘုရားရှိဆိုတော့ကြောက်ဘုရားမလုပ်နိုင်တာဘာမှမရှိဘူး"ဟဲ့။"ကောင်းသွားမှာပါ"ဆိုပြီးကျွန်တော်ပြောတော့ကျွန်တော်ခွာရတယ်။အဲ့ဒီလိုပဲကျွန်တော်တို့ရောက်တဲ့ခါမှာသူတို့အိမ်မှာကျွန်တော်ခေါ်ပြီးတော့မှဆူတောင်းပေးပါဆိုပြီးကျွန်တော်အမေရဲ့ရှင်ပြန်ထပ်ထမရှင်းတဲ့ကိုနဲ့ကြားမှာရှင်းနေလို့လည်းကြားတယ်ဘုရားရဲ့နမိတ်ကခါရနေကိုမြင်တဲ့အခါမှာဆုတောင်းပေးပါဆိုတော့နေအဖေနဲ့အမေနဲ့သူ့အကိုကိုလည်းကျွန်တော်ဆုတောင်းခွင့်ရတယ်တရားဟောခွင့်ရတယ်ဆုတောင်းခွင့်ရတယ်ဘုရားသခင်ရဲ့ရှင်ပြန်ထမရှင်းတဲ့ကိုအဖြစ်အခုနေလေးပြေလည်းကြားမှာသွားပါပြီဟာလေလုယာကျွန်တော်တို့ပြန်လာတဲ့အချိန်မှာဘုလုံးကြမ်းကြမ်းမှာပဲထားခဲ့ရတယ်ဟာလေလုယာဘုရားသခင်ကတာမန်ဒီသားပေါ်မှာအင်မတန်မှကောင်းမြတ်ပါတယ်လို့ဘုရားခင်သားရဲ့နာမတော်တိုင်းပုံကြည့်ပါစေအဲ့ဒီဒီမဟုတ်ပဲနဲ့ဘုရားကျွန်တော်သွားခါဒီမှာသူ့ကိုစားသူ့ရဲ့ present ကိုသူ့လှုပ်ချင်တယ်လှုပ်ဖို့ယက်ပြီပါလို့ပြောလို့ပဲအဲ့ဒီနေရာမှာအိုးလုံးဝမခေါ်တော့တဲ့မိသားစုနဲ့စုစကားလည်းမပြောတော့တဲ့မိသားစုနဲ့စုဘုရားကကျွန်တော်ကဲလှုပ်ပါသူကြားမှာအလုံးလုံးပဲဆိုတဲ့ခါပြန်လေပြီးတော့မှကြမ်းကြမ်းမာမာနဲ့ပေါင်းစည်းခွဲ့ကြမ်းကြမ်းမာမာနဲ့ပျော်ရွှင်သွားလို့သူတို့မိသားစုနဲ့ဆိုပြန်လာပြီးပူပေါင်းတော့တွေ့ရတယ်။ဘုရားသခင်နာမတော်တိုင်ပုံကြည့်ပါလေ။အဲ့ဒီအပြင်မှာကလည်းကျွန်တော်တို့အိမ်မှာအိမ်ဖြတ်မယ်ဆိုတာဖြစ်တဲ့ခါကျတော့ဝိညာဉ်ရေးရမှာနားမလည်နိုင်တဲ့အရာလေးတွေဘုရားသခင်ကကျွန်တော်မတော်ခင်မှာပြောထားတော့လဲကျွန်တော်အချိန်မီမိမဲထင်တာကျွန်တော်မိတော့မိတယ်သို့တော်လဲပြောချင်တာကျွန်တော်ရောက်ပြီးမှပဲစပြီးတော့အိမ်ဖြိုဖို့အရင်ဆူတောင်းဖို့ရကျွန်တော်ရထားတာဖြစ်တယ်သို့တော်လဲကျွန်တော်ကရောက်မှပဲလုပ်မယ်ပဲကျွန်တော်ယုံကြည်တယ်ရောက်မှလဲတကယ်လို့တော်လဲကြိုတင်ပြီးတော့ပစ္စည်းတွေကိုရွှေ့တယ်
်ချွေတဲ့ခါမှာကျွန်တော်သူချွေတဲ့တော့လုံးလဲခါနေတာလေကျွန်တော်အမေနဲ့အဲ့လိုမမမချမ်းစားတာကလုတ်သွားတာပေါ့ကျွန်တော်တွေ့ရတဲ့ဒါပေမဲ့အချိန်မီရောက်သွားတဲ့ခါမှာအမေကိုအတွေ့တော်နဲ့လွှမ်းခြုံခွင့်ရရုံနဲ့မကပဲ28နှစ်မှာအဲ့ဒီအိမ်ပြုခွင့်ရတယ်ဝိညာဉ်ဆိုးတဲ့ဆိုးရည်ထုတ်ချင်းဝိညာဉ်ဆိုတာဆိုရဲနောက်ရှိချင်းမှာွယ်ကာချင်းဖရာကျွန်တော်ကိုစကားပြောတဲ့အစီအစဉ်အတိုင်းအကုန်လုံးကျွန်တော်တို့လုပ်ခရခဲ့တယ်အဲ့ဒီလိုလုပ်ချင်းအဖြစ်အောင်ွယ်ရရတဲ့ခင်ကအလုပ်လုပ်ပြီးတော့မှကောင်းကောင်းမွန်မွန်နဲ့အောင်မြင်ချင်းကိုလည်းရခဲ့တယ်အဲ့ဒီလိုနဲ့ဖရာတခင်ရဲ့ကောင်းမြင်ချင်းကိုတွေ့ခဲ့ရတာဖြစ်တယ်ဖရာတခင်ကကျွန်တော်တို့ယုံကြည်သူသားသမီးတွေကိုနှလုံးသားထဲမှာအပြင်လည်းအနေရယူပြီးတော့မှစကားပြောလို့ရှိတယ်။သို့တော်လည်းကျွန်တော်တို့ယုံကြည်သူအများအပြားကဝမ်းနဲ့ဆရာကောင်းလာကျွန်တော်အုံနောက်နဲ့ပဲအများကိုပို့ွယ်နေကြတယ်။အုံနောက်နဲ့စဉ်းစားနိုင်တဲ့လောက်နဲ့အုံနောက်နဲ့ပို့ွယ်တယ်။ညာမီတလောက်နဲ့စဉ်းစားပညာနေတလောက်နဲ့ပို့ွယ်တယ်။ဒါပေမဲ့အဲ့ဒီချက်ပို့ပြီးတော့မှကြီးမားတဲ့သူ့ရဲ့တကူကိုကျွန်တော်မြင်ချင်းတွေ့ချင်းပြီးတော့မှကျွန်တော်အသက်တာမှာထင်ရှားရှည်ချင်းတယ်ဆိုရင်ကျွန်တော်နှလုံးသားထဲမှာပို့ွယ်ကြရအောင်။နှလုံးသားထဲမှာတင်ဘုရားတခင်တကောတော်ရှိနေဖြစ်တယ်။နှလုံးသားကနေစကားပြောတဲ့ခါကျရင်ကျွန်တော်တို့အာယုံ၅ပါးဆောင်နေတဲ့ကျွန်တော်တို့အုံနောက်မှာဖယ်ရှားလို့ရှိတယ်။ဒါမဖြစ်နိုင်ပါဘူး။ဒါကတော့ဘယ်လိုကရှားမှုလို့တော့ဘယ်မှာဖြစ်ဘူးလို့တော့အဲ့ဒါတော့မဖြစ်နိုင်ပါဘူးဆိုတော့အာယုံ၅ပါးဒီနေ့ကျွန်တော်ယုံကြည်သူသားသမီးတွေဘုရားတခင်ကိုပုံစိုးခံရအောင်။ကျွန်တော်တို့ရဲ့အုံနောက်ကိုကျွန်တော်ရဲ့နှလုံးသားကပုံစိုးခံရအောင်။မိတ်ဆွေမှာသခင်ယေရှုကိုလက်ခံပြီးပြီဆိုရင်ဒေချာပေါ့အဲ့ဒီသခင်ယေရှုကတည့်တဲ့နှလုံးသားထဲမှာအိမ်ဝင်နေတာဖြစ်တယ်။အဲ့ဒီကိဝင်နေတဲ့နှလုံးသားကိုဦးစားမပေးဘဲနဲ့အုံတော့ဦးစားပေးတဲ့ခါမှာကျွန်တော်တို့ဘာမှမကြားရတာဖြစ်တယ်။သူ့အလိုလဲမသိနိုင်တာဖြစ်တယ်။ကျွန်တော်လူဇာတိရဲ့ကြိုက်တဲ့အရာတွေလူဇာတိရဲ့ဉာဏ်တွေနဲ့ကျွန်တော်တို့ကသွားနေရတာဖြစ်တယ်။အဲ့ဒီလူဇာတိဉာဏ်နဲ့သခင်ယေရှုကိုကိုးကွယ်နေတာတဲ့နှလုံးသားနဲ့ကိုးကွယ်တယ်ဆိုရင်ตามาลูဖြစ်တဲ့ခင်ဗျားနဲ့ကျွန်တော်ဘုရားတခင်ကြီးမားသောမှုကိုပြသမှာဖြစ်တယ်ဟာလေလုယာမေရီလိုနှလုံးဖြူစင်တဲ့သမီးလေးကိုရွေးချယ်ခြင်းအဖြစ်တကပါလုံးကိုကယ်တင်တဲ့သခင်ယေရှုကိုခေါ်ပြန်နိုင်လို့ตามาลูဖြစ်တဲ့မိတ်ဆွေနဲ့ကျွန်တော်ဆီမှာဖြူစင်သောနှလုံးသားနဲ့ဘုရားကိုတော့မျက်နဲ့ကိုယ်ပဲပါဝင်မယ်ဆိုရင်ဘုရားတခင်ကဒီထက်ပကကြီးမားသောမှုကိုလုပ်ဆောင်မှာဖြစ်တယ်ဟာလေလုယာကျွန်တော်ဒီတစ်ခေါက်မှာဘုရားတခင်ရဲ့နမိတ်ကနာကြီးမားစွာနဲ့ထပ်ထပ်တွေ့ခဲ့ရတယ်။ကျွန်တော်တို့ရဲ့ရောက်ဖဖြစ်တဲ့အမအကြီးဆုံးရဲ့အမျိုးသားဟိုကျင်းပူရောစာပြီးတော့ဖြေလေဆူတောင်းချင်းဆူတောင်းရအောင်ဆိုတော့သူ့ရဲ့မျက်စိအတွက်သူ့ရဲ့နှလုံးအတွက်ကျွန်တော်ဆူတောင်းကြတယ်သူ့ရဲ့လေပင်အတန်အတွက်ဆူတောင်းကြတယ်ကျွန်တော်စင်ကာပူရောက်တဲ့အခါကျတော့သူသားကျွန်တော်ပြောတယ်ကလေးမျိုးကလည်းကျွန်တော်ရောက်ဖဖုန်းဆက်ပြီးပြောတယ်သူရဲ့မျက်စိအတွက်ကျွန်တော်ဆူတောင်းတဲ့ဟာကမုံရွာမှာသူမသွားခင်မှာပြတဲ့ခါမှာ normal ဖြစ်တယ်ဘာမှမဖြစ်ဘူး hallelujah အဲ့ဒါနဲ့စင်ကာပူရောက်တော့သူကဆေးရုံကြီးကြီးမှာနာမည်ကြီးဆေးရုံမှာတော့ပြန်ပြပေးတယ်သူ့ပြောမျက်စိအဲ့ဒီမှာလဲ result ကသူ့ရဲ့ဘယ်ရဲ့မျက်စိက normal ဖြစ်တယ်ခွဲဆရာမလို့ဘူး hallelujah ပြီးခဲ့တဲ့အချိန်မှာဆရာတော်ကခွဲရလိမ့်မယ်လို့ပြောပေမဲ့အခုအချိန်မှာရှင်ပြန်ထမင်းချင်းတကိုရဲ့လက်ရတော်ဖြစ်ပြောင်းပြင်းချမှာပါတော့ပြည့်တယ်။ဘုရားခင်နာပါတော့တိုင်းပုံကြည့်ပါစေ။အဲ့ဒီအပြင်ကိုအဲ့ဒီကျွန်တော်အမေရဲ့ကျမ်းမာခြင်းကိုကြားတဲ့အခါမှာတခြားလူတွေကလည်းကျွန်တော်ကိုဆုတောင်းပွဲခေါ်ကြတယ်။အဲ့ဒီဘုရားကြောင်းခံပါမယ်။ကျွန်တော် profit ပြပြီးတော့မှဆရာကြီးတစ်ပါးနေပြီးတော့မှမမမချမ်းလူတွေစောင့်ညော်နေတယ်တင်းရဲ့ထဲမှာရှိနေတဲ့တတ်ရှင်းလို့ဝင်ရောမိရလောင်ကျွမ်းနေတယ်။ပူလောင်နေတယ်ထွက်ပြီးတော့မှဝင်သွားပါထွက်ပြီးတော့မှကျမ်းမာရှင်းတဲ့ပေါ်ဆူကောင်းပါဆိုပြီးကျွန်တော်ပြောလို့ပဲဆူတောင်းဖို့နေရာလေးခေါ်တိုင်းမှာကျွန်တော်သွားပြီးတော့ဆူတောင်းခဲ့ရတယ်။ဘုရားသခင်ရဲ့လုပ်ဆောင်မှုပေါ်မှာရိုးရိုးရှင်းရှင်းပဲကျွန်တော်သွားပြီးတော့မှသူ့ရဲ့အလိုတော်ရှိတဲ့အတိုင်းလက်ထံပေါ်ဆူတောင်းခဲ့ရခဲ့တယ်။အဲ့ဒီအပြင်ကိုဘုရားကြောင့်နေနေပြီးတော့မှကြားတဲ့အခါမှာကျွန်တော်ဘုရားကြောင့်ဟာဝင်ကားဖို့ရန်ဖိတ်ခေါ်တယ်ဖိတ်ခေါ်တဲ့အခါမှာပထမကျွန်တော်အမိကျမ်းမာပြီးနောက်တစ်ပတ်မှာဖော်ပြီးအချိန်မှာကျွန်တော်ပထမဆုံးတရားဟောခွင့်ရတယ်
အဲ့ဒီနေရာမှာဟောဖို့ရတယ်သူရဲ့ခေါင်းစဉ်အကြောင်းတရားကိုရတော့ပေးတယ်အဲ့ဒီနေရာတက်အဲ့ဒီဟာကိုဟောခဲ့တယ်ဟောတဲ့အခါမှာလဲကျွန်တော်လဲအင်မတန်မှဘုရားသခင်ပါရှင်မျိုးကိုရယူခံစားရတယ်မှာကပဲနဲ့ယုံကြည်သူသားသမီးတွေအားလုံးကလဲအင်မတန်မှခေါ်ရတယ်သူတို့တွေရှေ့မှာ all the hall college မှာအရောက်80 80နီးပါးရှေ့ကိုထွက်လာတယ်ထွက်လာပြီးတော့ကျွန်တော်လဲဆရာတွေကိုခေါ်မယ်ဆိုပြီးတော့ဆရာခေါ်တော့အဲ့ဒီဆရာကအောက်မှာစက္ကန့်တော့ဆိုတော့ပြောင်းတယ်ဖြစ်တယ်အဲ့ဒါဟုတ်ပြီဒါဆိုရင်တော့တန်ရှင်းတော်ဝိညာဉ်တော်ဘုရားကျွန်တော်နဲ့သူပါရှိတဲ့တန်ရှင်းတော်ဝိညာဉ်တော်ဘုရားရဲ့အင်ဂျယ်များကျွန်တော်တို့စအလုံးလုံးမယ်ဆိုပြီးတော့မှ Praise and Worship the Channel ဆိုတော့ကျွန်တော်ဆုတောင်းပြီးတော့မှတန်ရှင်းတော်ဝိညာဉ်တော်ရဲ့အသူပါရှိရှာပြီးယေရှုရဲ့ကောင်းကြီးပြေးပါပြီဆိုပြီးလက်ကိုလည်းအပေါ်နဲ့ဖုတ်ပြပါလို့လည်းခါပါအရှင်တော်ဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ဖြင့်လူဆယ်ယောက်ကလည်းရှိမှကျွန်တော်ရှိမှလည်းတော့ကျွန်တော်လည်းလက်တော့ဟာကျွန်တော်မကြုံဘူးပါလားအဲ့ဒါနဲ့အဲ့ဒီတောက်တစ်ဖက်ကိုသွားတယ်ဆူတောင်းတယ်နောက်တစ်ဖက်ကိုသွားတယ်ဆူတောင်းတယ်အောက်ကိုဆင်းနေဆူတောင်းပြီးတယ်ဘုရားတခင်ရဲ့တကိုးတော်ကိုကျွန်တော်သိမြင်ခံစားခဲ့ရတယ်ကျွန်တော်ကတာမန်လူပါဘုရားတခင်ရဲ့ကောင်းမြတ်ခြင်းသာရင်ဖြစ်ပါတယ်ဒုတိယဘက်မှာကျွန်တော်ဂါလိလဲမှာဟောဖို့ရဖြစ်တော်လဲစနေနေ့ညမှာအစီအစဉ်ကြောင်းပြီးတော့မှကျွန်တော်ဘဆိုင်ဒါအင်ဂျီဆိုတဲ့တာဟမ်းမှာဟောဖို့ရဖြစ်လာတယ်။အဲ့ဒီနေရာမှာလည်းကျွန်တော်ဟောဖို့ရဂျေဇုတော်နဲ့ကျွန်တော်ကြီးထွားဖို့ရဟောဖို့ပြောတဲ့ခါမှာကျွန်တော်အဲ့ဒီဟာကိုပဲဟောတယ်။ဟောတဲ့အချိန်မှာလည်းဘုရားတခင်ဂျေဇုတော်ကြောင့်အင်မတန်မှတန်ရှင်းတော်ကြီးကအလုံးလို့ပြောမှာသူတို့ရဲ့ founder တွေသူတို့ရဲ့ဒီကနေသူတို့ရဲ့senior pastor တို့ပြီးတော့သူတို့ associate pastor အကုန်လုံးဆက်ကကြတယ်အဲ့ဒီမှာလဲတရားဒီပါဆက်ကပ်ပြီးတော့မှအဲ့ဒီလိုပဲဘုရားတခင်ရဲ့သဘောကိုတစ်ခါပြန်တွေ့ရတယ်။ဘုရားတခင်ရဲ့သဘောပဲအော်ဆက်ကပ်တဲ့လူတွေဒဲချတယ်။ကျွန်တော်ပေါ်နေမဲ့ဒီလိုင်းရှုတော့မယ်ဆင်းတော့တော့မထီရသေးဘူး။အဲ့ဒါကကျွန်တော်ကပထမတွေ့ကြုံဖြစ်တဲ့အတွက်အင်မတန်မှအားဟောတယ်ကျွန်တော်။အဲ့ဒါနဲ့ကျွန်တော်ရဲ့စီနပါစာလဲဆက်ကပ်တယ်။ဘုရားတခင်ရဲ့ယေရှုတော်ကိုတို့ကြားတဲ့အခါမှာစီနီယာပါစာကိုလည်းခမားဟာဘုရားတခင်ကကျွန်တော်ပြောစေလို့တာဖြစ်တယ်ဆိုပြီးတော့ဝန်ခံတယ်ဟာလေလုယာဘုရားတခင်နှုတ်ကပတ်တဲ့သူ့နေရာနဲ့သူဘုရားကျွန်တော်ဝန်ခံပြည်တယ်ကလေးမျိုးမှာအုပ်စရင်းနေမှာဂါလိလဲအဲကျွန်တော်ထွက်ခဲ့တယ်ကျွန်တော်ဒါပေါင်းနေခဲ့တယ်ဘုရားကြောင့်မှာကျွန်တော်တရားဟောခွင့်ရတယ်အဲ့ဒီမှာလဲအော်ဘောရဒီနေရာနေတွားမယ်စပင်းစင်ကလေးကပေးထားတယ်နှုတ်ကပတ်တယ်ကျွန်တော်ဝန်ခံခဲ့တယ်တို့ထိန်ကောင်းနေတဲ့ပါရှိတယ်တင်းနဲ့သူမြဲပါရှိတယ်ဆိုတော့ကောင်းစင်တယ်ကျွန်တော်ဝင်ငါကိုဖွင့်ရခဲ့တယ်အဲ့ဒီမှာလဲအယောက်100ကျော်လောက်စက်ကတယ်လူကတော့တို့အပြည့်ဆိုတော့900လောက်လို့ပြောတယ်အဲ့ဒီ900အနောက်ဖက်မှာတို့ကချက်ပြီးတော့မှထိုင်ပုံနေတဲ့အပြည့်မှာထိုင်ပြီးတော့မှမြောင်မြောင်ဆောင်တော်လူတွေလာကြတယ်ဖျားတဲ့ခင်ရနေပြီးတော့မှအောင်းအောဝယ်ရအလုပ်လုပ်ပြီးတော့မှအဲ့ဒီမှာလဲနှုတ်ကပတ်တော်အဖြစ်ကြီးမားစွာစက္ကမှုကိုကျွန်တော်တွေ့ခဲ့ရတယ်။ကြီးမားစွာသူတို့ရဲ့စက္ကချင်းသူတို့ရဲ့နှုတ်ကပတ်တော်လက်ခံနိုင်ခြင်းကိုကျွန်တော်ပြသခဲ့တယ်။အဲမှာလည်းအဲ့ဒီလိုပဲနမိတ်လက္ခဏာအပြင်ကျွန်တော်တွေ့ခဲ့ရပါတယ်လို့ဘုရားသခင်နာမတော်တိုင်ပုံးကြီးပါစေ။အဲ့ဒါနဲ့အဲ့ဒီကျွန်တော်နဲ့ဆုတောင်းတဲ့ဆရာကြီးဖြစ်တဲ့ Prophet ကလည်းတစ်ခါကျွန်တော်တရားဟောဖို့ပြန်မဟောမယ်ဆိုတာဘာမှမသိဘာမှမစင်စင်တဲ့အချိန်မှာပဲကျွန်တော်ဒီကနေသွားတဲ့အချိန်မှာအမိအတွက်အဓိကသွားမယ်ဆိုတော့ကျွန်တော်ဘုရားနေပြီးတော့မှ confirmation ရပြီးသားဖြစ်တဲ့အတွက်အမိကိစ္စကိုကျွန်တော်ထိုင်လုပ်နေရင်းနဲ့အမိကြမ်းပါပြီဆိုတဲ့အခါမှာကျွန်တော်လည်းစိတ်လွတ်ဖို့လုပ်နေအဲ့ဒီသူ့ရဲ့ကြမ်းပါရှင်ကိုပဲရိုးရိုးသားသားနဲ့ပြီးတော့မှဝေမတ်တဲ့အခါဖြစ်တယ်။အဲ့ဒါနဲ့အဲ့ဒီ prophet တပါးနေပြီးတော့မှဆုတောင်းပေးတဲ့အခါမှာကလေးမျိုးမှာတရားဟောရမယ်ကလေးမျိုးမှာဟောခြင်းကချင်းတော်အတွက်ဗိသိက်ပေးပြီးသားဖြစ်တယ် hallelujah ရံကုန်ရမယ်ရံကုန်မှာတရားဟောမှာရံကုန်ဟောခြင်းဟာတမန်တိုင်းကလုံးဝဗိသိက်ပေးထားပြီးသားဖြစ်တယ် hallelujah အဲ့ဒီပြောတဲ့တိုင်းပဲရံကုန်ရောက်တဲ့ခါမှာစံပြီးကျွန်တော်တို့ရဲ့တမန်တင်းဆိုတော့ကိုစံပြီးရဲ့ဘုရားကျောင်းမှာတရားဟောပြရခဲ့တယ်အဲ့ဒီမှာလည်းကျွန်တော်ဆုံးဆုံးဖတ်သွားတဲ့ကျမ်းပိုင်တိုင်းပဲအာဒါအာဘုကျွန်တော်ရှုံးနေခဲ့တဲ့အရာတွေအားလုံးပါတခင်ယေရှုအာဘုကျွန်တော်အားလုံးပြန်ရရဲဆိုတဲ့အရာကျွဲဝချမ်းသာခြင်းတော်လည်းကောကယ်တင်ခြင်းဆိုတဲ့မှာကယ်တင်ခြင်းတစ်ခုလည်းမပါပဲကျွဲဝချမ်းသာခြင်းလွတ်မြောက်ခြင်းအောင်မြင်ခြင်းစီးဆင်းဥစ္စာအကုန်လုံးအဲ့ဒီဟာတွေကြမ်းမှခြင်းအဲ့ဒါတွေ
ကျွန်တော်တို့ရှုံးနေတဲ့အားဒီအားလုံးဟာသခင်ယေရှုအမှကျွန်တော်တို့ပြန်ရပြီဆိုတဲ့အရာပေါ်မှာကျွန်တော်ဝင်တော့ပြရခဲ့တယ်အဲ့ဒီကနေပြီးတော့မှအဲ့ဒီမှာလဲ all the call ခေါ်ပြီးတော့မှစံပြည့်နေပြီးမှခရစ်ယာန်ဝတ်ချက်ကျွန်တော်ဆိုပေးတယ်ကျွန်တော်ဆုတောင်းတယ်နောက်ပိုင်းမှာအဲ့ဒီကျွန်တော်ဆုတောင်းကြတယ်ရှေ့မှာ30လောက်လာစက္ကန့်တယ်အဲ့ဒီမှာလဲအဲ့ဒီဘုရားကျောင်းမှာအော်ဘွေရဘုရားသခင်အလုံးလုံးနေတာဖြစ်တယ်အဲ့ဘုရားကျောင်းမှာမယုံကြည်သူတွေအာဟိန္ဒူလက်ရှိတဲ့မွတ်စလင်လက်ရှိတဲ့ကြောင်းလဲလာတာအဲ့ဒီမှာကျွန်တော်တွေ့တော့စက္ကန့်တွေတော့တာမီမှာငါးယောက်ဟိန္ဒူတွေကျွန်တော်ဆင်းတော့ဆုတောင်းပေးကလေးလေးဆာအမိခင်ကဆာအော်အင်မတားမှာကျွန်တော်ဘုရားကျွန်တော်အာတို့ကျွန်တော်နှလုံးတုတ်ကြည့်တယ်ပြီးရင်သူတို့ကိုဆုတောင်းပေးတာလည်းအင်မတားကျွန်တော်ကျေနပ်တယ်အဲ့ဒီမှာလဲကျွန်တော်ဆက်ပြီးပြီဘယ်လိုဖြစ်ကြတာလို့ဘလို့ဆိုတာဟိုတော်တော်ပဲအာဟိုဘုရားမှာဗာနေကိုအာတိယုံတယောက်နဲ့ယုံမွတ်စလင်တယောက်ပေါ့လေအာဝေဟိုနေချင်းပေးခဲ့တယ်သူတို့အာပြောင်းလဲလာတယ်တွေ့ရတယ်ဟာလေလုယားဘုရားသခင်နာမတော်ဒါအကိုကြည့်ပါစေဘုရားသခင်ကအလုံးလုံးနေပါနဲ့ဘုရားသခင်ကကျွန်တော်တို့ကိုအာအသုံးပြုပြီးတော့မှကြီးမားစွာအလုံးလုံးချင်ပါတယ်တာမန်လူသားပေါ်မှာမြေသားဘုရားသခင်ကအလုံးလုံးပါတယ်လို့ဒါကြောင့်သူလဲဓမ္မတိဒီဆိုရင်းနဲ့ဘုရားသခင်အတန်ကိုကြားတဲ့ခါမှာဘုရားကြောင်းစခဲ့တာဖြစ်တယ်ဘုရားသူပါရှိပြီးတော့မှနမိတ်နဲ့ခန္ဓာနဲ့နေအပတိုင်ပတိုင်ရှိတဲ့ခါမှာသူရဲ့တင်းသူတင်းသားလဲတိုးလာတာဖြစ်တယ်ကျွန်တော်သွားတဲ့ချိန်မှာတော့နေရာကျော်ကျော်နေရာပေါင်းချင်လောက်ရှိတယ်ဒါပေမဲ့သူတို့ပုံမှန်ကတော့300ပေါင်းချင်လောက်ရှိတော့ဆန်းသူတို့ကနေရာတိတ်ကိုသွားတာဖြစ်တယ်အဲ့မှာလဲဘုရားသခင်ကအာတာမန်လူပေါ်မှာပဲအလုံးလုံးသွားတာဖြစ်တယ်သူအားဖြင့်ကြီးမားစွာဘုရားသခင်ကအာညာပေါ်မှာအလုံးလုံးနေတာပဲတွေ့ရပါတယ်လို့အဲ့ဒါလည်းကျွန်တော်ရင်းငွေကရှင်တယ်အဲ့ဒီကနေပြီးတဲ့ခါကျတော့ကျွန်တော်တို့စင်ကာပူကိုရောက်ခဲ့တယ်စင်ကာပူမှာရောက်တဲ့ခါကျတော့လည်းအဲ့ဒီလိုပဲဘုရားသခင်ကျေးဇူးတော်ကြီးမြတ်လာပါတယ်ကျွန်တော်ပထမမှာတော့တင်းငွေတွေနေအဲ့ဒီဒီမာလာသွားတဲ့ပါစတာကင်ပူစီမှာတရားမပေါ်ရစီစဉ်ထားပေမဲ့ကဲဘာပဲဖြစ်ဖြစ်ဘာမှပြီမှာနဲ့ quiet season ပို့ပြီးတော့မှအရေးကြီးတဲ့တွဲအဲ့ဒီတွဲသွားတော့မယ်ခီးစင်တဲ့အကုန်လုံးကိုအာပြန်ဖြတ်ပြီးတော့မှအစ်တဲ့ပြန်သွားရအောင်ဆိုပြီးတော့ကျွန်တော်လုပ်ခဲ့တယ်သို့တော်လည်းကျွန်တော်ဘာမှမရောက်နေတော့ပါအင်္ဂလိပ် season မှာတရားဟောပြပါဆိုတော့ကျွန်တော်ရောက်တဲ့အင်္ဂါနေ့ရောက်တဲ့ဘုဒ္ဓဘူးနေ့ညမှာအဲ့ဒီမှာအာဖျက်ချစ်ဆိုတော့ကြောင်းတို့အင်္ဂလိပ် season မှာအင်္ဂလိပ်လိုတရားဟောပြရတယ်အဲ့ဒီမှာ favor God favor ဆိုပြီးတော့ဘုရားသခင်ရဲ့ပါရှိခြင်းကိုအာတွေ့ရတယ်အဲ့ဒီမှာတရားဟောတယ်ပြီးတော့အာတို့အဲ့မှာလူမျိုးပေါင်းစုံပါဝင်တယ်မမပီယာချင်းမမတယုတ်ကလာဘလုံးပါဝင်တယ်ပြီးတော့အာဖိလစ်ပင်တချို့လည်းပါဝင်တယ်ဘိုဘိုရီတချို့လည်းပါဝင်တယ်အဲ့ဒီမှာကျွန်တော်ဝင်ကားမဲ့ပြရတယ်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတွေ့ခဲ့ရတယ်အဲ့ဒီမှာလဲအာအယောက်20လောက်စက္ကန့်လေအဲ့ဒီမှာအာအုံနောက်မမမချမ်းပြောမလားအမြဲတမ်းမိပြောတတ်တယ်လူဟိုယုံကြည်သူတယောက်လဲရှေ့ကိုထွက်လာပြီးတော့မှအာဆူတောင်းပေးခွင့်ရတယ်အဲ့လိုကျွန်တော်တို့စင်ကာပူမှာလဲဘုရားသခင်ကသူ့ရဲ့နမိတ်လက္ခဏာအဖြစ်သူပါရှိတာကိုတွေ့ရပါတယ်လို့ဒါကြောင့်ကျွန်တော်တို့ခရီးစင်မှာကျွန်တော်စင်စာမိတာပြင်ဆင်မိတာတဲ့ဘုရားသခင်ကအတိတ်တော့အတ္တနဲ့ကျွန်တော်ပို့ဆောင်တာဖြစ်တယ်ဟာလေလုယာအတိတ်တော့အတ္တနဲ့ကျွန်တော်လည်းသူပါရှိတာကိုကျွန်တော်တွေ့ရတယ်အတိတ်တော့အတ္တနဲ့ဘုရားသခင်ကကျွန်တော်ပို့ဆောင်တာကိုတွေ့ရတယ်မမြင်ဘူးတဲ့မကြားဘူးတဲ့ကျွန်တော်မတွေ့မကြုံဘူးတဲ့သခင်ယေရှုကိုယ်တိုင်ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာဝင်ရောက်ပြီးတော့မှအလုံးလုံးသွားတာကိုလည်းကျွန်တော်ခံစားခဲ့ရတယ်တွေ့ကြုံခဲ့ရတယ်အဲ့ဒီအပြင်ကိုဂျမ်းမာချင်းဆိုတဲ့ရှင်ပြန်ထပ်ပြီးချင်းကိုလည်းကျွန်တော်အမေကိုကြည့်ချင်ပြီးကျွန်တော်တွေ့ခဲ့ရတယ်။ဘယ်တော့တက်ထွက်မှလဲဆိုအဲ့ဒီညမှာပဲအမေကဒီလိုထိုင်ရင်းစကားပြောရင်းနဲ့ဆိုတော့အိတ်ရတယ်ကျွန်တော်ကမအိတ်ဘူး။အဲ့ဒါနဲ့သူမပူရှင်းရတဲ့ချိန်မှာမောင်းတော့ဆိုတော့ထုတ်မေးဆိုတော့အာအဲ့ဒီကျေးဇူးတင်တယ်တခင်ယေရှုဆိုပြီးတော့တက်ရှူပြန်ရှူအဲ့လိုပြန်ပြောအဲ့ဒါကမကြမကြဖြစ်နေတာဖြစ်တယ်တို့တော့လဲအဲ့ဒီလောက်นี่อาญาเบนี่อัตถะทั่วเลยคือส่องในเฉยมาเชิญเปลี่ยนถ้าไม่เชิญตะโกอ่ะพี่ฉันเอาอเมย์โกได้ตู้เยอสุจํามาละเนี่ยตู้เยนะลงจํามาละเนี่ยตู้เยล่ะเอมตะมาฉันก็คว้ายามมาเด้อพี่รอไอ้อั
အဲ့ဒီနောက်နှစ်ရက်နေတဲ့ခါကျတော့တမားတော်လာပြီးတော့မှသူ့ရဲ့ဆုပ်ထဲမှာညီမရှိတော့အောင်ဆရာဘယ်တော့မြန်လိုက်တာတမားတော်ကျွန်တော်တော့အနားမှာပြုံးပြုံးနေနေနေဟာလေလုယာဘုရားတစ်ခါကအလိုလိုတဲ့အချိန်မှာအောင်ဆရာကောင်းတော့အောင်ဂျမ်းမရှိကိုတွေ့တာဖြစ်တယ်သူ့ရဲ့ခေါ်အားရှိဖို့နောက်ထပ်ဘုလိုဂျာရဲတောက်ကြတယ်တောက်ကြနေမှာအမေကြီးစဉ်းလို့ရပြီတဲ့မစင်းရှင်သေးဘူးကျမနေဦးမယ်တဲ့အမေအားမရှိသေးဘူးလေအဲ့ဒါလည်းဟုတ်ပြီဆိုပြီးနောက်တည့်ရက်နေကြတယ်အဲ့ဒါနဲ့ကျွန်တော်လည်းအမေနေကောင်းပြီဆိုတော့ဆိုပြီးအဲ့ဒီကတင်းငင်းလေးမှာတရားဟောတယ်တင်းတရားဟောတဲ့နေပြလာတဲ့ခါမှာမင်းဒီဘာပဲဖြစ်ဖြစ်ဒီမှာကျမချင်းချင်းတို့ရှင်မဖို့ဘုရားတို့ရှိတယ်ခဏပြန်ရအောင်ပြန်လာချင်လည်းပြန်လာစမ်းโอเคအမေကရတယ်တဲ့အဲ့ဒါနဲ့အဲ့ဒီတင်းငင်းလေးညနေဘုရားစကားပြောတဲ့အချိန်ပဲကျွန်တော်တို့အိမ်မှာမိသားစုအားလုံးနဲ့ဆရာတချို့နဲ့ကျွန်တော်ဘုရားကျောင်းဆရာတွေနဲ့ဒီကောသမင်းစားကြည့်ဆိုချင်းမွန်းနဲ့အပြီးမှာအပြီးပြန်သွားမလားဆိုသွားတော့ဘူးလေ။အဲဒီကနေအိမ်မှာနေတဲ့ကျွန်တော်နေတဲ့ကျွန်တော်လာခဏလေးဆိုအောက်ဆီဂျင်လည်းမတက်တော့ဘူး။အာနေပြီးလို့ဒီမှာမိတ်ဆုံစားပွဲလုပ်တဲ့ချိန်မှာတက်ရောက်နိုင်တယ်။နောက်ဆုံးကျွန်တော်တရားကလေးမျိုးမှာတရားဟောတဲ့အာမနေ့တရားဟောတဲ့ဖောက်ပါလေ။အတူပါရှိတဲ့ရောက်နေတယ်။ဟာလေလုယာฮาเลลูยาเนี่ยที่นามาได้บังชีไปเนี่ยเราเตียฮ้อเลยเนี่ยเฉยมันจะถ่ายนี่ล่ะเป็ดถ่ายอีซีนาท่องนี่ออกซิเจนแล้วไม่รู้พยาธิเนี่ยก็ตู้เนี่ยออกเป็ดชิ้นหมดเรารู้ป่ะเออเอาปะแค่น่ะขึ้นมาเลยเอออะไรโตตุ้ยแค่น่ะขึ้นมาเลยเรารู้พยาธิเนี่ยตามันนี่ตามันลูนี่ป่ะเรารู้เนี่ยชื่อดามาชื่อดาเราเนี่ยติดาไม่ติดาสู่ดาแค่ကျွန်တော်ရဲ့နှလုံးသားမှာအမြဲတမ်းဘုရားဦးစားပေးပြီးစကားပြောရဲဆိုတော့ကျွန်တော်ဝေခချင်တဲ့အဲ့ဒီလိုကျွန်တော်တို့ရဲ့နှလုံးကအချိန်နဲ့အချိန်စာတန်ကလည်းလူကိုဒါပြီးဒါနဲ့ထိုးလို့မရဘူးဒါပေမဲ့သူလှုပ်လို့ရတဲ့နေရာကျွန်တော်တို့နှလုံးသားမှာလက်ထားတာဖြစ်တယ်အဲ့ဒီဒါလက်ဖျားပြီးတော့မှလူကိုမုန်းပြီးဖို့ရလူကိုစိတ်ဓာတ်ဖို့ရလှုပ်လာတဲ့အချိန်မှာကျွန်တော်တို့ကအမတန်မှအပြင်းပါဖို့လိုတယ်ဖြစ်တယ်။အဲ့ဒီလိုဖြစ်လာတဲ့ချိန်မှာလူပုပ်ကိုပေါ်မှာကျွန်တော်တို့ကအဲ့ဒီပြဿနာကိုမကြည့်ဘဲနဲ့အမြန်ဆုံးတကားပိတ်ပြီးတော့မှကိုရောဆိုပြီးကိုရောမျက်မှောက်ကိုကြည့်ပြီးတော့မှကိုရောရဲ့ကားလိုက်မှာအမန်တရားကျွန်တော်မှန်နေပါလေဆိုတဲ့အရာတွေထဲတမာတရားဆိုတဲ့သူ့ရဲ့ယေရှုတော်မေတ္တာတော်ကိုစင်ချင်အောက်မိပြီးတော့မှအဲ့ဒီနှလုံးသားထဲမှာဖြစ်နေတဲ့အနာကိုနာယီပိုင်းတွေမှာထုတ်နိုင်ပြီးယုံကြည်သူသားသမီးတွေ benefit ကောင်းကြီးခံစားလေဖြစ်နေဒါကြောင့်မို့လို့ကျမ်းစာထဲမှာကျွန်တော်တို့စိတ်ဝမ်းပွဲတယ်ကျွန်တော်တို့စိတ်ဆိုးတယ်ရံဖြစ်တယ်ဆိုရင်ဘာပြောမှာလဲမုံမချုပ်စင်ပြီးဘာကြောင့်လဲဘုရားကျွန်တော်တို့လည်းလိုအပ်မဲ့အပြစ်တွေဖြစ်နေကျွန်တော်တို့ကအဲဒီကိုကိုထုလိုက်တယ်လို့ကိုကိုလှုပ်လိုက်တယ်လို့ဘယ်လိုပြန်လို့မလဲဘာလဲဆိုတာကိုစဉ်းစားပြီးတော့သူတို့ကိုပဲ focus နေတဲ့ချိန်မှာစာတန်ကလည်းကုန်ပြီဖြစ်နေဒါပေမဲ့ကျွန်တော်လက်တွေ့သုံးခဲ့တဲ့အရာမှာလဲဆိုတော့တကားမြင်မြင်ပြေးလိုက်တကားမြင်မြင်ပြေးလိုက်တယောက်နဲ့မြင်မြင်ပြေးလိုက်ကိုနဲ့ဖြစ်နေတဲ့လူကိုအာရုံပြုနေတာဖြစ်ဖယားကိုအာရုံပြုရအောင်ဟာလေလုယာဖယားကိုအာရုံပြုလိုက်တဲ့ချိန်မှာအင်မတန်မှမြန်လာဖြစ်တယ်။အဲ့ခါကျမှဖယားကဒီလူကိုဘယ်လိုကင်ပယ်ပါဆိုတာပြောလာနေတယ်။ကျွန်တော်တို့အမှုတော်မြတ်နဲ့ပါဝင်တဲ့လူတွေပေါ်လို့နေတယ်။ဟိုင်းနေကြီးစေထားနေပြီးသူတွေပါစာဖြစ်နေမစေမဖြစ်မစေပရက်ရှာဝင်ရှိမှာပါပါစေကျွန်တော်တို့ယုံကြည်သူအားလုံးကအမှုတော်မှာပါဝင်တဲ့လူတွေဖြစ်တယ်။ဒါကြောင့်သူ့ရဲ့นี่อย่ามาเล่นกูจนมาตีได้ขาบาตู้นอกไล่อย่างนี้มาตามาผิดแล้วเป็นบาจ่องเลยสรเราอုံးนอกเนี่ยไล่จักได้เลยตู้ป่ะจนเราก็นำลงเนี่ยไล่เสียชินแล้วจนเราอုံးนอกเนี่ยไล่จักได้อုံးนอกเนี่ยไล่ได้ฉิมมาเอมตามาผิดแค่ได้เลยเราจะนำลงเนี่ยไล่นำลงเนี่ยมาล้างปะปล่อยได้อัจฉิมะยงจีซอตูเนี่ยล้างหมดปะเลยฮาเลลูยาအကျဉ်းမဲ့ယုံကြည်တယ်ဆိုတာကအုံနောက်နဲ့ကျွေးမဲ့ယုံလို့မရဘူးကျွန်တော်နှလုံးသားလည်းနဲ့ယုံကြည်မှသာလေအဲ့ဒီကျွေးမဲ့ဆိုတာထိရောက်လာတာဖြစ်တယ်
No cupboard dog. I know young man. Damn it. I dream it the book has had a chicken. Nalong da le ben ma chan yong chin ne ma phit de hallelujah di ni chan yong chin chin phaya nau le chin ko pyaw pi ya ai di kha cha ma na ni phaya de phi ke ta ko chan ba ma bi pyan lo pyan lo mya mya chan tui ya ma phit de tu ye ni ya ma ha chan lo ko lan pyan da la phit de chan au nau the ma chan nalong da the ma a khe khe le tui ni de yo twan ni de ai di chin ma guard your heart.ยาติเถนะแอดิอาดิไม่ใช่ป่วยจนเราก็เมียนะเปล่าอย่างเช่นนะนั้นเราจะต้องการสอนแอดิอาดิเนี่ยสึกนาชินสึกสู้ชินวันเนชินเจกวยชินมนาลุชินสึกตูชินอะไรอะไรอารมณ์เนี่ยวิบวับเลยยาติเถนะอะไรเนี่ยเราก็การทําขณะที่เราอยู่จิตุเรียอมุโลเมในป่าวันเนี่ยทําอะไรเราตัดตามมา Jom ni ada, ada jom ni ada cuma, agak sombong lek lek, mungkin cuci, tak habis yang, tiap hari tak habis ni lah, kurang kau mian lek, kurang sen, lusang sen yang apa, jangan terpisah cuma le, kalah ni jangan terpisah le, Yesus dah ni enough, Jesus is enough, jangan lo.阿青家好家美，他发了发在六百面耶，一百两面，还有爸爸，前头也别得了，如果我呢不得病的话，最开始别得了心呢，阿爷表哥病的话，他爷爷打过前面那老奶奶的家里面，哦，哥罗，耶稣的呢，哥罗表的爷爷来叫我来家里，哥罗表的那边叫我渡过十家表面，哥罗表的那边叫我渡过边边嘛，没路实实没出来，培养表了。ไอ้ที่หาของเจ้านาคายเนี่ยสุดเนี่ยพยายามอ่ะอ๋อเว้ยอ่ะตามันรู้ก่อนมาชิมาต้องรู้ก่อนพยายามเสร็จไปแล้วมาพิจารณาพิเนี่ยปีแค่ไหนใช่มาเมรีพอมาพิจารณาตามันรู้ก่อนมาพิจารณาพยายามเต็มเนี่ยเจ้าพอมาเสร็จแล้วไปแล้วมาตู้นายงานเราเจ็บยังตู้ตะโก้ชิมาตอนนี้พิจารณาเนี่ยเว้ยพยายามเสร็จแล้วไปแล้วมาตามันรู้ก่อนยื้อเชนี่ละพิเนี่ยจนเราอ่านเสร็จจะมาชิมูพยายามที่จะดูเบดูกามาเบนิสจูโรมยาตูกาบาสิทาระโกตูกาเบลูพิโลโกตูกาเบเนเนอมุดอสาวโลโกโซเรียงมามาหูเบเนเอดีเครดิตยูโรมยาพยายามโยโย่ตาตาตามาดูมามาตูเย่จีมาต้องมูโกยูนี่เลยโซราจูโรมดีดีคุณก้าเชื่อมาเลยยังไม่แค่ในกองจีบีวันซี